ရှမ်းပြည်နယ်မြောက်ပိုင်းက TNLA ထိန်းချုပ်ဒေသမှာစစ်ရေးလေ့ကျင့်နေကြတာပါတဲမြို့သားလွတ်မြောက်ရေးတပ်မတော် TNLA ဟာမြန်မာစစ်တပ်ကိုစေစုနှစ်နဲ့ချီပြီးတော့စန့်ကျင်တိုက်ခိုက်နေတဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တစ်ဖွဲ့ဖြစ်ပါတယ်2022ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်မှာတော့ဒီမိုကရေစီရေးတိုက်ပွဲမှာဒီ TNLA တပ်ဖွဲ့ဟာအရေးပါတဲ့အင်အားတစ်ရပ်ဖြစ်လာပါတယ်စစ်အာဏာရှင်ကိုလက်နက်ကိုင်ခုခံတော်လှန်ဖို့တောထဲထွက်လာတဲ့ PDF လူငယ်တွေကိုသူတို့နယ်မြေထဲမှာခိုလုံခွင့်ပေးထားတဲ့အပြင်စစ်ပညာတွေလည်းသင်ကြားပေးနေတာပါ TNLA စီကနေစစ်ပညာသင်ဖို့ရောက်လာတဲ့သူတွေထဲမှာအသက်24နှစ်အရွယ်မိုင်းနိုင်အောင်ကြာလဲပါပါတယ်50%တော့ကျွန်တော်တို့ရင်ထဲမှာတော့အာလာသိမ်းပြီးတဲ့အချိန်မှာကျွန်တော်တို့ကတော့တော်လံမယ်ပေါ့တနည်းနည်းဖြစ်ကျွန်တော်တို့ကတော့ဒါကျွန်တော်တို့ဒီသားမှာကျွန်တော်တို့မျိုးသက်ပြီးဆန္ဒမပြနိုင်ဘူးကျွန်တော်တို့ကမလုံနိုင်မတော်လံနိုင်ဘူးဆိုပေမဲ့လည်းကျွန်တော်တို့တန်းနိုင်တဲ့တစ်ဖက်တည်းကတောင်းအောင်လေးမှာကူညီမယ်ဆိုတော့စိတ်တက်နေပေါ့အဲ့လိုမျိုးပုံစံမျိုးဖြစ်လာတာမိုင်းနိုင်အောင်ကြလို့ပဲအာနာသိမ့်ပြီးတဲ့နောက်လူငယ်တော်တော်များများဟာတိုင်းရင်းသားဒေသတွေကိုထွက်လာကြပါတယ်လက်နက်အင်အားနဲ့ရပ်သားပြည်သူတွေကိုတပ်ဖြတ်နေတဲ့အာနာသိမ့်စစ်ကောင်စီကိုလက်နက်နဲ့ပြန်တိုက်မှရမယ်လို့သူတို့ခံယူထားကြတာပါအဲ့ဒီလူငယ်တွေကို TNLA အပါအဝင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ကြီးတွေကနေစစ်တနန်းနေပေးနေပါတယ်ကျွန်တော်လူဦးရေရအတွက်မဆိုရင်လည်းကျွန်တော်လူဝင်အားရကျွန်တော်တော်တော်များများကျွန်တော်တို့စူဆောင်းနိုင်တယ်အဲလေ့ကျင့်ပေးနိုင်တယ်အဲကျွန်တော်တို့ရဲ့တပ်မဟာခွန်တစ်ခုကိုဟိုကျွန်တော်တို့ဝင်အားတွေအဲတော်တော်လေးကိုဟိုပြည့်ပြည့်မြင့်မြင့်ကျွန်တော်တို့ဟိုဖြည့်သွင်းနိုင်တယ်အဲ့ဒါအပြင်ကိုကျွန်တော်တို့လှုပ်ရှားပြူဟာတွေတော့ကျွန်တော်တို့ကွန်မန်ဒိုအဖွဲ့တွေတပ်ဖွဲ့တွေလည်းအဲကျွန်တော်တို့အများကြီးဆောင်ရွက်နိုင်တယ်ပတ်ဖတ်တဲ့ကိုကျွန်တော်တို့ကူညီပေးတာစစ်တင်တဲ့နေ့ကျွန်တော်ပေးတာရှိပါတယ်အဲပြီးတော့တချို့ဟိုလေ့ကျင့်နေတဲ့အချိန်မှာတချို့ဒီလိုနေတဲ့အချိန်မှာကျွန်တော်တို့သူတို့ကိုစားနေရေးကတိထောက်ပံ့ပေးတယ်အဲတချို့တက်နိုင်တဲ့ပစ္စည်းတွေကျွန်တော်တို့ကူညီထောက်ပံ့ပေးတယ်သူတို့ဟိုအဲ့လိုပစ္စည်းတွေသူတို့ရဲ့ဘတ်ဂျက်တွေရှာလို့ရတယ်ဆိုရင်ဟိုဝယ်လို့ရနိုင်မယ့်နေရာကျွန်တော်ကူညီပေးတာမျိုးတွေတော့ရှိပါတယ်ကိုကျွန်တော်တို့ကတရုတ်နယ်စပ်မှာလည်းနေနေတဲ့လက်နက်ကိုင်အဖွဲ့အစည်းဖြစ်တယ်ကျွန်တော်ရဲ့မဟာမိတ်အဖွဲ့အစည်းဆက်ဆက်နေတဲ့ဟာတွေလည်းဖြစ်တော့တချို့ sensitive ဖြစ်တဲ့ကိစ္စတွေရှိတယ်ဒါကြောင့်မို့ကျွန်တော်တို့ NUG နဲ့ကျွန်တော်တို့ကဒီလိုတော်လန်ကြီးမိတ်ဖက်အနေနဲ့ကျွန်တော်ပူးပေါင်းဆောင်ရွက်တယ်ဒါပေမဲ့လည်းကျွန်တော်အသက်နိုင်ဆုံးတော့ကျွန်တော်တို့ဟိုလှုပ်ဝက် low profile ထားပြီးကျွန်တော်ပူးပေါင်းဆောင်ရွက်တာမျိုးပဲကျွန်တော်လုပ်ပါတယ် PDF လူငယ်တွေအတွက်လက်နက်ဝင်နိုင်ဖို့အတွက်ချိတ်ဆက်ပေးနေတာတွေလည်းရှိတယ်လို့ဆိုပါတယ်ဒါပေမဲ့လုံကြုံရေးအခြေအနေကြောင့်အသေးစိတ်ကိုတော့ဗိုလ်မှူးတဖုံကျော်ကပြောဆိုခြင်းမရှိပါဘူး။ရှမ်းပြည်နယ်မြောက်ပိုင်းက TNLA နယ်မြေမှာအခုဆိုလို့ရှိရင်သက်သာ9000ကျော်ရှိနေပါပြီ။ AK-47 M22 တပ်နှစ်တွေကိုကင်ပြီးတော့မြစ်ကြောင်တစ်လျှောက်ဖြတ်သန်းရင်းရန်သူအတန်ကိုနားဆွင့်ရသလိုတိုက်ပွဲတွေကြားပြည်သူလူထုအထီးခိုင်နေအောင်လည်းကြိုးစားရပါလိမ့်။ယူအရီနဲ့နည်းနည်းဝေးတဲ့နေရာမှာကျွန်တော်နေတယ်အဲဒါပေမဲ့မတက်နိုင်လို့ဒီလိုတိုက်ပွဲတွေဖြစ်ခဲ့မယ်ဆိုရင်တော့လူထုတွေနစ်နာမှုဟိုအ ਨੇ ဆုံးဖြစ်အောင်တော့လူထုတွေကိုလည်းကျွန်တော်တို့ဒီလိုဘုံခိုးခြင်းတွေကရုတ်ခြင်းတွေလုပ်ဖို့ကျွန်တော်တို့ဟိုဆော်ဩထားတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အကျိုးအမြတ်ရလိုက်တာတစ်ခုကတော့တိုင်းရင်းသားလက်နက်ကိုင်တွေဘာကြောင့်မြန်မာစစ်တပ်ကိုတိုက်နေရလဲဆိုတာမြန်မာပြည်သူတွေသဘောပေါက်လာတာပဲလို့ဗိုလ်မှူးတဖုံကျော်ကဆိုပါတယ်ကျွန်တော်တို့စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အဓိကရတာကလူထုရဲ့စာနာနားလည်ထောက်ခံမှုနော်တုံလဲကြီးအပေါ်မှာပို့ပြီးသဘောပေါက်လာတယ်ခဏကျွန်တော်ပြောသလိုဟိုကျွန်တော်တို့လူမျိုးတွေကျွန်တော်လူငယ်တွေအဲ့လိုမြို့ထဲမှာရှိနေတဲ့လူတွေပညာတက်တယ်လို့တစုံတရာပြောလို့ရတယ်လူတက်တဲ့အများကြီးပြန်ဝင်လာတယ်အဲတုံလဲကြီးလုပ်ငန်းတွေလာပြီးတော့ပူပေါင်းလက်ထမ်းဆောင်တယ်ဒါတွေကကျွန်တော်တို့တကယ်ကိုအမြတ်တွေပြောလို့ရတယ်တရုတ်ထိုင်းအိန္ဒိယနယ်စပ်တခြားမှာအခြေစိုက်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဟာထောင်ပေါင်းများစွာသော PDF တွေကိုလက်နက်နဲ့စစ်တပ်နဲ့ပတ်မိုးကူညီပေးနေပါတယ်။ဒါဟာစစ်ကောင်စီအတွက်ချင်းချောက်မှုတရားဖြစ်တယ်လို့နိုင်ငံရေးလေးလာသူတွေကရှုမြင်ပါတယ်။အာနာသိန်းစစ်ကောင်စီကလည်းနိုင်ငံတော်ဝန်ကမြို့နယ်ပေါင်း3ပုံ3ပုံကျော်ကိုမထိန်းချုပ်နိုင်တော့ဘူးလို့ဝန်ခံထားပါတယ်ခင်ဗျာ။ကျွန်တော်စောဖို့ကပါဝါရှင်တန် DC ကနေပြန်ဆက်ခဲ့တာပါ။